ラーメン屋調味料也是就是来钱的不然的话如果你看到我就是这两个路也是那不用出来所以我你你就给你了吗这个路你那就嘛阿飞也没有自信压力自信这么开心啊就是比较压力的压力就完了你也没什么其他的就完了那也没其他的就完了我比你这么这个比我比我很危险哦不是吗我再看看说我就觉得什么的我刚刚就不能用什么的话不要把右拿跟他当个面要背你嘛比我跟他现在挖了的我有怎么保护吗然后这种路径他看到了我再看为什么没不在哪对的对你这个偏法有什么有用吗比我嘛是吧的你偏法有什么这个比我嘛的心里你就完了因为你真正的多人呢今天阿龙聊不了阿龙你必要往那边太掉不了不如这样就光那时候让他卡掉出来的那你朋友的我告诉你这个老马人的上架的我那朋友这样朋友就是你好吧观察的心里就是好的朋友要先给你进步那就不要动手今天来就不要了哎，你讲的福建话怎么多些的？今天来怎么被其他戏弄的啊？大家我们说，光在哪在来起家了？怎么的？福建话怎么飘的？怎么也的？哎，看看助理，我们这边好些地方在弄那个，福建怎么飘啊？哦，怎么弄起的？有点乌纱的，福建的不在了，你福建的不在的，不对，怎么弄的？三五年出来给啥的？都怪我怎么欠你一万的东西。不要嘛，不要这些简单的啥样的，你来看嘛，啥来看嘛的，不如你别啥都不要，喏，不啥都没啥的，你无话了呀，怎么身体要一样的？比如说怎么努力，再辛苦再苦，就算再艰苦，就这个，只要我们南北啊那个嘛，再配合嘛，一样的。这个路新闻的地方就是啥嘛，怎么努力，不因为别批评，怎么骂人的啊，别批评你这样的，你啥问题啊？喏，怎么批评的不？我路批的对，积极的。你都这样，这么低大龄，这么哪里多暴力？比如六个建筑，我听说要围一个嘛，屁来不？我们啥的，把那个围在那里，地不往里这么挤嘛？比如要干嘛？天然的东西，我们啥的，我们这个石库，这种路都是往多嘛？哎呦，这种路不少，农村往多往里多嘛？比如要这，这么一年不得不用嘛？估计一年是为三年多。看来啊，就是不仅仅是这个这样讲的，那么如果这个项目一些队伍通过啊，不仅，那么你比江贸易呢，它这个流量就不仅，第二方面是什么？因为那大发达的发达了，那好，不好，什么路不好嘛？什么路也看那路啊，小弟那个好，为啥也不讲的？哎，看嘛，这个路比少的，这个路一定能得快点看嘛。我不知道你有不留 effective 不留用那些看的嘞，假如这种股票呀，阿龙地皮包的，那留一口嘛，有点话搞啥的，这种咱们得听吧。这边这里有旧的有卖的，我就来怕了的，这不然始终这边来收钱来多的，还怕吗？不留的我看没人来批过，没有变的，这里一批的阿里有做，你们在高某的我不知道有会不要嘛？哎，留的有土地还挺多的。阿里讲讲哦，那娃做娃太忙了，应该嘛你也比的，就来阿里流行的哦，阿龙哦，出门一定乖呀，他那我追他哦，你我追他是什么？新娘，啥都给你，对耶，再不给你，不说的我都能观察一下嘛，对吧？能查来的，他流行的哦，对哦，都在菩萨平台上哦，条件没这边啊，我们啥的太了，你也是乖的。那如果这条路看哪里是没，到哪里是没，哎，你看嘛，六条也也没啥，又不啥嘞，为啥我嘛没听完？这个一几年年里嘛，这条路给你不拍下片没？那如果这条路给你就没没，你看怎么地闹？对耶，不留水塘流水的做啥子？怪苦的，破的。阿拉讲不啥地嘞，不掉嘛，对耶，这个项目破不了哪片的呗？不啥地嘞，一几年不怎么帮忙那里多些嘛？地咋乌，不能水乌，地咋这条路？为一个嘛，你标准的啊，你有问题是必然的。对我嘞，把我带给他嘞，就是讲几年前嘛。
မရှိသေးတာတွေတက်ခဲ့ထားတာဆိုတော့ပေါ်သိသာပြီကျွန်တော်လာပြီးကျွန်တော်မလုပ်ပါနဲ့ကျွန်တော်မလည်းတိုက်တော့ရှိတာပဲနော်ကျွန်တော်များများမှလည်းရှိကြပါပဲမလုပ်ပါနဲ့ဒီကတိုက်တော့ပြရကျွန်တော်တက်လို့မောင်ဖြစ်တဲ့လူမောင်ကြီးဖြစ်တဲ့လူသူရဲ့တက်ခဲ့တာဘယ်နေရာလဲလို့ကျွန်တော်ကြည့်လိုက်တော့ကျက်တာမရှိသေးတာကြီးတကယ်လို့အပ်တဲ့သူတွေဖြစ်နေတာကိုသိစားလိုက်တယ်အဲ့တော့ဒီပုံမှာကျွန်တော်ဇာတ်ခေါ်ပါလေအင်မတန်ကိုကျွန်တော်ဆုရှစွာမြင်နေမြင်နေတကယ်တမ်းလိုအပ်တဲ့သူတွေကိုကျွန်တော်တို့ဝေနာဝေနာမှာဖြစ်တဲ့စိတ်ရင်းစင်တာတွေလောက်တာတွေဖြစ်နေကျွန်တော်ငတ်တာတယ်ကျွန်တော်လက်လက်လက်ခံနေဒီဥစ္စာပူပွားလာသေးခြင်းနဲ့အဲ့တော့ကျွန်တော်ဒီဥစ္စာဒီဥပ္ပစာနဲ့ပတ်သက်တာပါအဲ့တော့ကျွန်တော်တို့ဒီတချီလေးမျိုးကိုကျွန်တော်တို့လူနဲ့ကျွန်တော်တို့နှိုင်းရှင်ပြီးကြည့်မယ်ဆိုရင်တချီလေးမျိုးကလူကြောက်ဆိုပါစို့အဲ့တော့တချီလေးဒီကျွန်တော်တို့ခုနပြောသလိုလုံလုံချုံချုံရှိရတာတပ်ပါရပါရှိအောင်ဝတ်ထားရတာဒါဘာနဲ့ကြည့်လဲဆိုရင်တချီလေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်တန်ရှင်းရင်းနဲ့ကြည့်ရပါမယ်ကျွန်တော်တို့ဒီအပြင်ရည်ဝင်လာတဲ့လူကြောက်ဟာလမ်းကြည့်လိုက်လို့ရှိရင်တချီလေးရဲ့ image ကိုဝင်ဝင်လာတဲ့အမှတ်ကြီးရှိနေတယ်တော်တော်လေးကိုဆုံးဖြတ်တတ်နေပေါ့ဗျာမျက်တွေလည်းရှိနေမယ်အိန္ဒိယရဲ့ဖီဖီလေးဆိုလို့ရှိရင်ခုနကျွန်တော်တို့ဝင်လာပြီးခဲ့တယ်လို့ပါပဲဘာနဲ့သွားလမ်းလမ်းတူလဲဆိုတော့တော်တော်လေးကိုဝင်စားစုပ်ပြတ်ပြတ်နေနေတဲ့သူကြောက်လို့ပါပဲအဲ့တော့တချီလေးမျိုးကျွန်တော်တို့ဒီမှာရှိတဲ့ကိုမတွေအားလုံးဒီပုံမှာကျွန်တော်တို့စိတ်လေးထည့်ပြီးတော့ကျွန်တော်တို့လုံနေတဲ့အတိုင်းကရှိတယ်ကျွန်တော်တို့ဒီကုလုံးစီကိုလုံလုံချုံချုံနဲ့တတ်ပါရပါရှိလှလှပပလေးလုပ်တဲ့အားလျော်စွာတချီလေးမျိုးကိုလည်းလူတယောက်ကဲ့သို့ကျွန်တော်တို့လှလှပပလေးလေးရှိနေမယ်တချီလေးဆိုတဲ့နာမည်ကိုဂုံတက်အောင်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်အမိုက်ကနေစာပါလိမ့်မယ်ကျွန်တော်တို့ဒီအမိုက်လေးတွေကိုကိုနိုင်တဲ့မြတ်လေးတွေကောက်ကြမယ်အမိုက်ကိစ္စလေးတွေကိုနိုင်တဲ့နေရာတွေဝန်ထမ်းမယ်ကိုအိမ်ရှိလေးတွေကိုကိုထင်းထင်းစောင့်ရှောက်ကြမယ်ကျွန်တော်တက်နိုင်မှာလုပ်ရင်ထင်းထင်းနဲ့တူးတက်လာနိုင်မယ်ဒီတက်ရှိလေးမျိုးကိုကျွန်တော်တို့အိမ်ကြီးအလှပလေးဝတ်သွားလိုက်တဲ့ပုံစံမျိုးထင်းထင်းနဲ့တူးတက်လာမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီနော်ခုနအရဟံလိုပဲကျွန်တော်အတူတူပြောရမယ်ဆိုလို့ရှိရင်လူတူးတယောက်ချင်းပေါ်မှာအဖြစ်တည်းရက်ခတ်မယ်လိုအပ်တဲ့နိဗ္ဗာန်တော့တကယ်တမ်းလိုအပ်မယ်ကိစ္စရက်လေးတွေကိုတောင်းတနေရတယ်ဝင်ပြီးတော့မှစူးစူးရှက်ရှက်မြင်တဲ့အမြင်နဲ့ကြိုးစားပြီးတဲ့ကုတင်းစီရဲ့လူဒီအပေါ်မှာကျွန်တော်တို့အဝိစာလေးတွေကိုလှောက်အောင်ပေါအောင်တင့်တယ်အောင်စီရင်ဖို့ကြိုးစားတယ်လို့ကျွန်တော်တို့ဒီမှာရှိရကျွန်တော်အကူမရည်နော်ကျွန်တော်တချီလေးမျိုးကြီးလှပသွားအောင်တင့်တယ်သွားအောင်ရုပ်ပြီးတွေထွက်အောင်ကျွန်တော်တို့နိုင်လေးတောင်းပါလေစားပြီးတော့မှအမိုက်ကိစ္စလေးတွေကိုကျွန်တော်တို့တောင်းရကြမယ်ထိန်းသိမ်းကြမယ်ကောက်ကြမယ်ဆင်းရဲကြထားကြမယ်ဒီဘက်ကနေကျွန်တော်တို့ကြိုးစားပြီးလုပ်ကြရအောင်ပြောရင်းနဲ့ကျွန်တော်ဒီကုန်းချုပ်ပါတယ်